ောင်းနာသည်ကိုဖြစ်စေတိဤလူချင်းတောင်းနာခြင်းများသည်သူတစ်ပါးတို့အားလည်းပြေဝကြပါစေလို့ပြောဆိုပေးပါလျင်သူတို့ရောတင်မှာနှစ်ဦးနှစ်ဝအကျိုးရရှိကြစေရန်တင်တောင်းဆိုပေးမှုကအကူအညီပါလိမ့်မည်တင်ကိုယ်တိုင်အတွက်တင်ပါဖို့ပဲလူချင်းတောင်းနာသည်ဖြစ်စေတိဤလူချင်းတောင်းနာခြင်းများသည်သူတစ်ပါးတို့အားလည်းပြေဝကြပါစေလို့ပြောဆိုပေးပါလျင်သူတို့ရောတင်မှာနှစ်ဦးနှစ်ဝအကျိုးရကြစေရန်တင်တောင်းဆိုပေးမှုကအကူအညီပါလိမ့်မည်ချစ်ချင်းမြတ်တာနှင့်ကျမ်းမာခြင်းကိုဖြစ်စေသတည်းဟုသင်ကသူတစ်ပါးထံသို့လွှင့်ထုတ်ပေးခြင်းသည်ထိုအရာများမှသင်ထံသို့အမှန်မင်ပြန်၍လာကြလိမ့်မည်ဟုစိတ်ပညာဆရာဝေါ်တာကအဆုံးသတ်စကားပြောကြားထားသည်အတူဆက်ခြင်းရှင်းဤဖြင့်ငွေကြီးချမ်းသာကြွယ်ဝသည်တမန်ကာယလုံတာကလေးတူဦးသည်ကြွယ်ဝချမ်းသာစေသောအတူဆက်ခြင်းရှင်းဤကိုသူကိုယ်တိုင်တီထွင်သုံးဆွဲခဲ့သည်ဖြင့်သူသည်တဖြည်းဖြည်းနေမှတဖြည်းဖြည်းမှနေပြီးအချိန်ရလာတော့အခါ၌လိမ်မြန်စွာကျွဲဝလာလိုက်သည်မှာသူပိုင်ငွေထဲမှဒေါ်လာ300ကိုပင်လှူဒန်းပေးကမ်းခဲ့သည်ဟုဆိုလျင်ယုံနန်းစကားပြောနေသလားဟုအများကပင်မေးကြပေလိမ့်မည်။ယုံနန်းစကားမဟုတ်ပါ။သမိုင်းဝင်ဖြစ်ရဲ့အမှန်မှာသူပြောပြခဲ့သောအော်တိုဆာဂျက်ရှင်းဤကိုလည်းဤခိုင်း၏နောက်ပိုင်း၌ဖော်ပြပါမည်။ရှေးဥစွာသူ၏အထုပ်ပတ္တိကိုဖော်ပြပါမည်။သူ၏အထုပ်ပတ္တိကိုဒီကနေ့ကရေးသွားသော9မိနစ်ဖက်လူအထုပ်ပတ်စာအုပ်နှင့်ချင်းရသောပုဂ္ဂိုလ်များအထုပ်ပတ်စာအုပ်နှုတ်မှကောင်းလို့ဖော်ပြပါသည်အင်ဒရူးကာနေဂီကျွယ်ဝလျက်တရားချင်းသည်စစ်တေရုပ်သည်ဟုပြောလေသူတန်းကျော်တထေကျွယ်ဝ၍အော်တိုဆက်ဂျက်ရှင်ပေးခဲ့သူသူသည်ရှိခဲ့သမျှလူအပေါင်းတို့တွင်မီလီယံနာတန်းကျော်တထေပေါင်းအများဆုံးဖြစ်အောင်လုပ်ပေးခဲ့သည်ဒဲကာနေဂီကထိုပုဂ္ဂိုလ်ကြောင့်ရေးသားရ၌ကောင်းစီတက်လိုက်သည်ထိုပုဂ္ဂိုလ်ကအင်ဒရူးကာနေဂီဖြစ်သည်သူက1835နိုဝင်ဘာလ25ရက်နေ့တွင်စကော့တလန်ပြည်မွေးဖွားခဲ့သည်သူကမွေးဖွားစဉ်ကတပ်ဖွားဆီယာမနှင့်ဆီယာဝင်းနှင့်လူလူတူတူမွေးဖွားခဲ့ရသည်မဟုတ်ပေသူမိဘများမှအလွန်ဆင်းရဲလှရာတပ်ဖွားဆီယာမကိုဖြစ်စေဆီယာဝင်းကိုဖြစ်စေအခကြေးငွေမပေးနိုင်ချပေသူသည်အရွယ်ရောက်လာသောအခါတနာရီလျင်တပဲနီလုံဆက်နေခဲ့သည်သူရတွင်သူသည်1900ခုနှစ်တွင်အလုတ်ကင်မှအနားယူသောအခါသူ၏ကိုယ်ပိုင်ငွေနှင့်ပစ္စည်းအရာများ၏တန်ဖိုးမှာဒေါ်လာတန်ပေါင်း900ရှိသည်ဟုမှတ်တမ်းတင်ရသည်သူအထုပ်ပတ်တီကိုရေးသားသူဒေးလ်ကာနေဂီသည်တနေ့သောအခါအင်ဒရူးကာနေဂီငွေဖွားရာစကော့တလန်ပြည်သို့သွားရောက်ပြီးသူတို့မိသားစုနေထိုင်ခဲ့ပူသောအင်္ဂလိပ်ကိုကြည့်ရှုခဲ့ရာအင်္ဂလိပ်မှာအခန်းနှခန်းသာရှိသည်ကိုတွေ့ရသည်သူဖေသည်အင်္ဂလိပ်အောက်ထပ်၌ရကန်းရဲလုပ်သောအလုပ်ကိုလုပ်သည်မိသားစုမှာအင်းအထက်ခိုးကလေးတွင်ကျဉ်ကျဉ်တက်တက်ချက်ပြုတ်ဆတ်တော့အိပ်စက်ကြရသည်အင်ဒရူးကာနေဂီနှင့်မိသားစုများသည်စကော့တလန်ပြည်မှအမေရိကန်သို့ပြောင်းရွှေ့လာကြသောအခါသူဖခင်သည်စပွဲကင်းများရဲလုပ်ပြီးတိန်တက်ဆင်းရောင်းချသည်သူမိခင်မှအဝတ်ရှော့ဖို့ချင်းနှင့်ရှုပ်ပနတိုက်သောလုပ်ငန်းဖနှတ်ချုပ်သောအလုပ်လုပ်တို့ကိုလုပ်တို့ကိုလုပ်ကင်သည်ထိုအခါကအင်ဒရူးမှာရှိုင်းကြီးတထည်သားလျင်ဝင်နိုင်သည်ထို့ကြောင့်မိခင်ကထိုတထည်သောအဝတ်ကိုညှကြရင်သူသားအိယာရဲရောက်မှရှော့ဖို့ပြီးမိဟုတိုက်ပေးသည်အင်ဒရူး၏မိခင်ကြီးသည်နေ့စဉ်တနေ့မှ16နာရီမှ18နာရီထိအလုပ်လုပ်ရသည်အင်ဒရူးသည်သူ၏မိခင်အားများစွာချစ်ခင်ကြည်ညိုလေးစားသည်ထိုအချိန်ကအင်ဒရူးမှာအသက်22နှစ်ရှိလေပြီသူကသူ့အမေကိုဤသို့သတိပေးခဲ့ပြီးစကားပြောကြတယ်မင်းတနေ့ကျရင်ကျွန်တော်ကျွယ်ဝချမ်းသာတဲ့လူတယောက်ဖြစ်လာမယ်အဲ့ခါကျတော့အမေကပိုးနဲ့ရထားတဲ့အဝတ်ထည်တွေကိုဝေးရမယ်မိခင်စရာအီးစင်းနေတဲ့ကိုပိုင်ကြီးရထားနေတယ်သူသည်သူ့မိခင်ကိုလွန်စွာထင်ကြည်သည်သူအလုတ်အကိုင်များထူးထူးခြားခြားအောင်မြင်ရခြင်းမှာသူမိခင်၏အုံနောက်ကိုသူအမွေဆက်ခံရရှိခဲ့ခြင်းကြောင့်ဖြစ်သည်ဟုခဏခဏထုတ်ဖော်ပြောဆိုခဲ့သည်အင်ဒရူးကာနေဂီယာတာမဏိဘုရင်ဟုလူများကသိကြတော်လဲသူသည်တာမဏိအကြောင်းကိုအနည်းငယ်မျှပါသိသူဖြစ်သည်သူရတွင်သူ၏ပတ်ဝန်းကျင်၌သူအတွက်အလုတ်လုပ်ပေးနေကြသည့်တာမဏိအကြောင်းကောင်းကောင်းသိရှိတတ်ကြွသည့်ပုဂ္ဂိုလ်ပေါင်းများစွာရှိနေကြသည်သူသည်လူများအားနှစ်ဦးနှစ်ဝအကျိုးရှိအောင်သုံးချရသည်အမေရိကန်သို့အင်ဒရူးကာနေဂီတို့မိသားစုရောက်သွားသောအခါကာနေဂီသည်ရှေးဥစွာပစ်ပတ်မျိုးလေးတွင်ကျင်းလန်းစာပို့လူလင်အလုပ်ကိုလုပ်သည်သူလကမှတနေ့မှနှစ်ရှင်လင်းဖြစ်သည်သူပညာရင်းကျင်းလန်းရခြင်းအတတ်ပညာကိုစီးပူးသည်နောက်တနေ့နံနက်စောစောတွင်ကျင်းလန်းရောက်သွားပြီးကျင်းလန်းရသောပရိယာများကိုလက်တွေ့လေ့လာသည်ဒီကုသောနံနက်ခင်း၌ဖီလာဒဲလ်ဖီးယားမြို့မှဒီကောင်မျိုးတွေမီးလောင်နေကြောင်းကျင်းနန်းသတင်းတစ်ခုသည်အရေးတကြီးဝင်လာသည်ထိုအချိန်၌တာဝန်ကျကျင်းနန်းစီလည်းအလုပ်မလာသည်ဖြစ်နေဤတွင်အင်ဒရူးသည်သူကိုယ်တိုင်ထိုကျင်းနန်းကိုလက်ခံရယူပြီးနောက်သက်ဆိုင်ရာကိုသွားရောက်ပေးပို့သည်သူအားဆိုင်ရာအာဏာပိုင်များကကျင်းနန်းစီအဖြစ်ရာထူးတိုးမြှင့်ပေးလိုက်သည်သူလကမှလည်းနှစ်ဆတိုးသွားသည်
သူတို့ငရဲစင်ကားဆိုင်၍အငိမ့်မနေနိုင်လောက်အောင်ပင်ကြီးမြင့်တိုးတက်လိုသောစိတ်ဓာတ်နှင့်အင်အားများရှိနေပေသည်ထိုစိတ်ဓာတ်သည်သူ့ဘေးပတ်ဝန်းကျင်ရှိအခွင့်အရေးများကိုဆွဲငင်ယူဆောင်လေးရှိသည်ထိုအချိန်တွင်ပင်ဆယ်ဗေးနီးယားမီဒီယာကုမ္ပဏီသည်သူပိုင်းကျေးနှံလိုင်းတစ်ခုကိုဖွင့်လေ၏ထိုကအင်ဒရူကာနေဂီမှကျေးနှံဝင်၏အတွင်းမှုရာတို့ကိုရရှိလေသည်ထို့နောက်သူကနေမြန်စွာပင်အမေရလမ်းကြောင်းပေါ်ကိုရောက်ရှိသွားစေသည့်အကြောင်းတစ်ခုပေါ်ပေါက်ခဲ့သည်လူတဦးကသူတည်ထွင်ထားသောအိတ်ခမ်းပါသည့်မိထားရဲပုံစံတစ်ခုကိုသူအားပြသသည်အင်ဒူးသည်ထိုရထားရဲ၏ပုံစံနှင့်သုံးဝင်မည်အကြောင်းကိုကောင်းကောင်းကြီးသဘောပေါက်သွားသည်သူနှင့်သူသည်ငွေချေးပြီးထိုရထားရဲမျိုးထုတ်လုပ်ရန်ကုမ္ပဏီတစ်ခုတည်ထောင်လိုက်သည်ထိုကုမ္ပဏီမှသူ့အတွက်နှစ်စဉ်ပုံငင်းငါတစ်ထောင်မြောက်အမြတ်ခွဲဝေပေးခြင်းရရှိသည်ထိုအချိန်တွင်အင်ဒူး၏အသက်မှာ25နှစ်ရှိလေသည်ဤချိန်တော်တွင်၌မိထားကုမ္ပဏီတသားတရာတစ်ခုမှမီးလောင်ကျွမ်းပစ္စည်းသွားတော်၏ထို့ကြောင့်မိထားအသွားအလာကိုရဲ့အတော်ကြာပိတ်ထားရသည်ထို့အချိန်တွင်အင်ဒရူးမှမိထားရဲ့ရုံးဝင်ရာတို့ကိုရောက်နေလေပြီဤခါ၌အင်ဒရူးသည်တသားခေကကုန်လေပြီတန်ခစ်သည်စတင်၍ရောက်လာပြီဟုမြည်၏ဤအချိန်၌သူသည်ငွေများကိုချေးယူပြီးနောက်တန်တရာဆောက်လုပ်ခြင်းကိုစတင်လုပ်ကိုင်လေတော်သည်ဤလုံးမှသူ့အတွက်အမြန်အစွန်ငွေများမှနှိမ်မြန်စွာတလဟောစီးဝင်၍လာလေတော်သည်လွန်ပန်းနတ်သောစကော့လူမျိုးလေးသည်အသက်28နှစ်သို့ရောက်သောအခါသူ၏ဝင်ဝင်မှာရက်တက်တတပတ်လျင်ပေါင်ဒင်းငါး200မြတ်ရှိနေလေပြီ။ထို့နောက်1862ခုနှစ်သို့ရောက်၍အိဗရာဟံလင်ကွန်းသည်အိမ်ဗျူရင်းသမရဖြစ်နေ၏။အမေရိကန်ပြည်တွင်းစစ်သည်လည်းတိုက်ခိုက်နေကြ၏။ကုန်ပစ္စည်းဈေးနှုန်းများမှလည်းမိုးသို့ထိုးတက်နေ၏။ကြီးကျယ်သောအဖြစ်အပျက်များသည်စတင်လေပြီ။မိထားလမ်းများကိုတို့ချေဖောက်လို့ကြည်အမေရိကန်၏အံ့ဩဝေရာခေတ်သစ်နှစ်ပိုင်းတည်းလည်းရောက်လာတော့သည်ထိုကောင်နဲ့အန်ဒရူးကာနေဂီသမဏိပစ္စည်းများထုတ်လုပ်သောအလုပ်ရုံများမှမိခိုးများတလူလူထွက်လျက်ရှိသည်သူလည်းလူသားတစ်ပါးရာဇဝင်တွင်မကြုံဘူးလောက်အောင်မြင်နှိမ်မြန်စွာကြွယ်ဝချမ်းသာ၍လာလေသည်သူရတွင်အန်ဒရူးကာနေဂီသည်အလုပ်ကိုအလွန်ကြိုးစား၍လုပ်ကင်သောသူကမဟုတ်ပေသူသည်ရှိသမျှအချိန်ဤတစ်ဝက်ကိုပျော်ပျော်ရွှင်ရွှင်မင်းနေထိုင်သူဖြစ်သည်ကျွန်ုပ်၏ပတ်ဝန်းကျင်မှကျွန်ုပ်၏လက်ထောက်များမှကျွန်ုပ်ထွက်များစွာပို၍အလုပ်လုပ်တတ်ကြပါသည်ဟုသူကပြောလေရှိသည်ထို့သူများသူ့အတွက်ဒေါ်လာတစ်သန်းပြီးတစ်သန်းတိုးပွားစေရန်အလုပ်လုပ်ခြင်းစိတ်ရှိလာအောင်လို့သာသူကသူ၏စိတ်အင်အားကိုနှိုးဆွပေးသည်သူသည်သူ၏လုံးဖို့ကိုင်းမဲများနှင့်သူ၏ပါတနာများကိုသူ့အမျက်ငွေမှခွဲဝေပေးရန်အလွန်ရည်ရောသူဖြစ်သည်တို့ဖြစ်လျက်အသက်ရှင်လျက်ရှိခဲ့ဘူးသူလူသားများအနေနဲ့သူသည်မီလီယံနာတန်းကျွယ်တစ်ထည်အများဆုံးဖြစ်အောင်လောက်ကင်ပေးခဲ့ပုံလောက်ကင်ပေးခဲ့သူခေါ်ဆိုရမည်ဖြစ်လေသည်သူသည်ကျောင်းစာကို၄နှစ်သာသင်ကြားခဲ့ဘူးသူဖြစ်သည်သို့တော်လည်းဖြီးသွားလာခြင်းအထောက်ပတ်တိစာသီစာကုန်ဘောဂဗေဒပညာရှင်ပြင်များနှင့်ပတ်သက်၍စာအုပ်ရှိအုပ်ရေးသားခဲ့သည်သူသည်အများပြည်သူတို့၏စာကြည့်တိုက်များသို့အလှူငွေပေါင်ဒင်းငါဆန္ဒသားအပြင်လူအများပညာရေးတိုးတက်ရန်ကိစ္စရပ်များအတွက်အလူငွေပေါင်ဒင်းက16သန်းမြောက်လူရန်ခဲ့သည်သူသည်သူရေးသားခဲ့သောလင်္ကာများကိုသူသည်လင်္ကာများကိုလည်းအလို့ရွတ်ဆောင်နေသည်ထို့ပြင်ရှေးခ်စပီးယားရေးသည့် Macbeth Hamlet နှင့် King Lear Romeo and Juliet Venice မြို့သားကုန်သည်ဝတ္ထုအလုံးကိုလည်းနှုတ်တိုက်အာကုန်ဆောင်နိုင်သူဖြစ်သည်သူသည်ဘာသာရေးဆိုင်ရာဖျားရှိခိုးကြောင်းများကိုလည်းဒေါ်လာငွေအမြောက်များပေးလူခဲ့သည်သူလူသောငွေများကိုတွက်ချက်ကြည့်လိုက်သောအခါတစ်နှစ်လုံးနေ့စဉ်ပေါင်ဒင်းငါးနှစ်သိန်းကျပ်လူရန်ပေးခန်းသည်ဟုဖြေရရှိသည်သူ၌ရှိသောရွှေများကိုမိတို့မိဘုံပေးလူလျင်အကျိုးရှိမည်ဟုအကောင်းဆုံးပြောပြနိုင်သူအားဆုပေးမည်ဟုဆိုသည့်အကြောင်းကိုသတင်းစာများတွင်ထည့်သွင်းကြော်ညာပြီးပြိုင်ပွဲများပြုလုပ်ခဲ့လေသည်အကောင်းဆုံးဖြေပေးနိုင်သူများကိုဆုပေးသည်ကျဝါလျက်တရားချင်းသည့်ကျက်တည်ရုပ်ဤဟုအင်ဒရူးကာနေဂီပြောဆိုခဲ့ပေသည်သူသည်1919ခုဩဂုတ်လ17ရက်သက်84နှစ်ရှိသောအခါ၌ဒေဆုံး၍သွားခဲ့သည်။သူသည်သူကိုယ်တိုင်ဒေါ်လာတန်ပေါင်းများစွာကျယ်ဝနေရခြင်းအတွက်အားရကျဉ်းနှံခြင်းမရှိသေးခြင်း။သူ၏လုံးဖို့ကိမ့်မဲ့များစွာကိုလည်းတန်းကျွယ်ပုဂ္ဂိုလ်များဖြစ်အောင်သူလုပ်ပေးခဲ့သည်။သို့နှင့်လည်းသူသည်အားရတည်နိုင်ခြင်းမရှိသေးရာလူတွေအားချမ်းသာကျယ်ဝစေသည့်ဤကောင်းလမ်းမှန်များကိုနှစ်ပေါင်း20မြောက်သူတည်တနာပြုလုပ်ပြီးနောက်စာအုပ်များရေးလိုသူရှိပါကငှက်ခံလာကြ။ငါကလည်းနီလန်းပေးမည်ဟုလျှောက်လွှာ၍သူခေါ်သည်။လူဝမ်းနေရာကမြထိုလုတ်ကိုလောက်ရရှောက်လာများသူထံသို့ပို့ကြသည်ထိုသူများအနေမှနပိုလီယံဟီးလ်အမည်ရှိလူငယ်တဦးအားထိုလုတ်ကိုလွှဲအပ်ရန်အင်ဒရူးကာနေဂီကရွေးလိုက်သည်နပိုလီယံဟီးလ်အားနှစ်ပေါင်း20တိုင်နှင့်သူတည်တနာပြုလုပ်ရာ၌အထောက်အကူရရှိစေရန်အင်ဒရူးကာနေဂီကတန်းကျွယ်ပုဂ္ဂိုလ်ပေါင်း900နှင့်မိတ်ဆက်ပေးသည်ထိုပုဂ္ဂိုလ်များ၏အကြံဉာဏ်အတွေ့အကြုံအသိပညာစသည်တို့ကိုနပိုလီယံဟီးလ်ရယူနိုင်သည်ထို့ပြင်အင်ဒရူးကာနေဂီကလည်းသူ့အတွေ့အကြုံသူ့အသိအမြင်များကိုနပိုလီယံဟီးလ်အားပြောပြ၏အင်ဒရူးကာနေဂီပြောပြခြင်းများတွင်ကျွဲဝချမ်းသာစေသောအော်တိုဆက်ဂျက်ရှင်များပါဝင်သည်
ထုံဤကိုခုနပိုလီယံဟီလီစာအုပ်မှထုတ်ယူဖော်ပြမည်ဖြစ်ပါသည်အန်ဒရူးကာနဂီနှင့်တွဲဆုံဆက်ဆံရသောနပိုလီယံဟီလီကျော်ဝါချမ်းသာအောင်မြင်ပျော်ရွှင်စေသည့်ပညာရေးစာအုပ်များစွာကိုရေးသားခဲ့ပြီးလွန်စွာထင်ရှား၍လာလေသည်စာအုပ်များကိုလည်းသိမ်းပေါင်းများစွာပုံနှိပ်ထုတ်ဝေရလျာသူသည်တန်းကျွယ်ပုဂ္ဂိုလ်ကြီးဖြစ်လာလေသည်အန်ဒရူးကာနဂီမှထုတ်ဖော်ပြောကြားသည့်ကိုနပိုလီယံဟီလီကသူ၏စာအုပ်များတွင်ရေးသားဖော်ပြထားသည်မှာဟုတ်ပါအတိုင်းဖြစ်သည်လိုချင်သောဆန္ဒကိုရွှေဖြစ်ပြောင်းလဲနိုင်သောနီးချောက်တွင်ကျော်ဝါချမ်းသာလိုသောစိတ်ဆန္ဒကိုထိုဆန္ဒနှင့်ညီမျှသည့်ငွေကြေးဖြင့်ရပ်ပြောင်းလဲဖြစ်ပေါ်စေရန်တိတိကျကျစိတ်ရောကိုယ်ပါလိုက်နာရမည်ဤသည့်အချက်အလက်၆ခုပါဝင်သည့်၎င်းတို့မှာပထမအချက်သင်အလိုရှိသောငွေအရည်အတွက်အတိအကျကိုသင်ဤစိတ်ထဲတွင်တတ်မှတ်ပါ။ငါငွေဤအများကြီးလိုချင်သည်ဟုဆိုခြင်းဖြင့်မလုံလောက်ပါ။ငွေဘယ်လောက်လိုသည်ဆိုသည်ကိုအတိအကျဖြစ်ပါစေ။စိတ်ပညာသဘောအရအတိအကျဖြစ်ရန်အကြောင်းရှိပါသည်။ဒုတိယအချက်သင်အလိုရှိသောငွေအရည်အတွက်သင်ကဘာပြန်ပေးမည်ဆိုသောအချက်ကိုသင်တိတိကျကျတန်လိမ့်ချန်ချမှတ်ပါ။ပစုံတစ်ခုကိုဘာမှမပေးဘဲနဲ့ရသည်ဟူ၍မရှိ။ဤသဘောတရားသည်အလွန်မှန်ကန်သည်။ဤသဘောတရားထက်မှန်ကန်သောအခြားသဘောတရားသည်မရှိ။တတိယအချက်သင်အလိုရှိသောငွေကိုပိုင်ဆိုင်ရန်အချိန်အတိကျသတ်မှတ်ပါ။လက်ဖြန်ငွေတစ်တောင်းရရမည်ဟုမိမိအသိစိတ်ကမယုံကြည်ဘဲနဲ့ယနေ့ကစွာအချိန်မတတ်မှတ်ပါနှင့်ဖြစ်နိုင်သည့်မိမိယုံကြည်ဖြစ်နိုင်မည်ဟုမိမိယုံကြည်ရသောအချိန်ကိုသာတတ်မှတ်ပါစတုတ္ထအချက်သင်အလိုရှိသောငွေကိုရရှိနိုင်ရန်အစီအစဉ်များကိုတိတိကျကျရေးဆွဲပြီးသင်၌အရန်သင်အစတင်ရန်အခြေအနေရှိနေသည်ဖြစ်စေမရှိသည်ဖြစ်စေချက်ချင်းပင်အစီအစဉ်တိုင်းဖြစ်စဉ်ရန်စတင်ဆောင်ရွက်ပါပြစမအချက်သင်အလိုရှိသည်များကိုစိတ်ထဲတွင်ထား၍မပြီးသေးပါသင်အလိုရှိသည်ကိုစာဖြင့်ရှင်းလင်းပြသစွာရေးပါရရှိရန်သင်ကြံရထားသောငွေအရည်အတွက်ထိုငွေကိုရရှိမဲ့အချိန်ကန့်သတ်ထိုငွေအတွက်သင်ကပြန်ပေးမည့်အချက်နှင့်လူသောငွေရရှိရေးအတွက်သင်လိုက်နာဆောင်ရွက်မည့်အစီအစဉ်များပါပါဝင်ရမည်ဆက်ထမအချက်သင်ရေးသားထားသောစာကိုတနေ့လျင်2ချိန်အတန်ထွက်အောင်ဖတ်ပါညအေးရဝင်2ချိန်နံနက်အေးရထဝင်2ချိန်ဖတ်ပါဤစာကိုသင်ဖတ်နေစဉ်၌သင်အလိုရှိသောငွေကိုသင်ပိုင်ဆိုင်နေပြီဟုယုံကြည်ပါအယုံဝင်ခံစားပါထုံငွေတွေကိုစိတ်အယုံမှမြင်နေပါစေအရေးကြီးသောအချက်အတက်တွင်ဖော်ပြပါရှိသောအချက်6ချက်အတိုင်းလိုက်နာရန်သည့်အရေးကြီးသည်စတ္တမအချက်၌ဖော်ပြပါရှိသောညွှန်ကြားချက်ကိုသင်ကယူဆိုင်လိုက်နာရန်အထူးသဖြင့်အရေးကြီးသည်သင်ကပြောလိမ့်မည်သင်အလိုရှိသောငွေကိုအဟုတ်အမှန်မရရှိသေးပါဘဲလျက်နှင့်ငွေကိုရရှိငါရရှိပြီဟုမိမိကိုယ်ကိုမိမိမြင်ကြည့်ရန်မဖြစ်နိုင်ပါဟုသင်ကညှိတွားပေးလိမ့်မည်လိုချင်ရင်မခက်ပါသင်၌ပြင်းပြင်းထန်ထန်လိုချင်သောစိတ် burning desire ရှိနေပါလျှင်ထိုစိတ်ကသင်အားအကူအညီလာရောက်၍ပေးရပါလိမ့်မည်။သင်သည်အဟုတ်အမှန်ထုံငွေကိုပြင်းပြစွာလိုချင်ရုံမှန်ပါလျှင်သင်၏စိတ်တွင်ထုံငွေကိုရရှိရန်ဖြောက်ဖြောက်၍မရသောအစွဲအလန်းကြီးရှိနေမည်ဖြစ်ရာထိုအခါ၌ထုံငွေကိုရရှိလိမ့်မည်ဟုသင်ကိုယ်တိုင်စိတ်၌သိရှိထင်မြင်နေလိမ့်မည်။ဤ auto suggestion ဤမှန်ချက်